ဒီရွယ်ပြီးတော့မှာကိုကိုယ်တိုင်လည်းဥဆောင်တယ်ကို့အဖွဲ့သူဖွဲ့သားတွေလည်းဥဆောင်တယ်ပြီးလို့ရှင်ကို့ဒီစိတ်ဓာတ်နဲ့ကို့ပါဝင်ကြဖို့ကျွန်တော်တို့နှိုးဆော်တယ်ပေါ့နော်ကျွန်တော်တို့ဒီပြည်သူတွေရွေးကောက်လို့ဖြစ်လာတဲ့နော်ရွေးကောက်ခံကိုယ်စားလှယ်တွေရတယ်ကိုမလုံနိုင်တဲ့အလုပ်ကိုအများပြည်သူလည်းမခိုင်းနဲ့ဆိုတာမျိုးပေါ့နော်ဒါမျိုးကိုကျွန်တော်တို့တင်ကန်းစာပေးတယ်